ဆိုတော့မြန်မာပြည်အမင်းကလေးတော်တော်များများအမေတွေမိဘတွေကနေဖူးဖူးမှုန်ထားတာဆိုတော့သူတို့ဘာသူတို့ရက်တီနိုင်ဖို့ဆိုတော့အရင်ခက်ခဲတယ် international မှာကကြတော့သူတို့ဘာသူတို့ရက်တီနိုင်တဲ့မင်းကလေးကိုပဲစူပေးတာပေါ့နော်အဲ့တော့လှတာလေးတစ်ခုတည်းနဲ့အာဒီလူတယောက်ကစူမရနိုင်ဘူးဆိုတာလေလှနှုတ်သူတို့အရင်သင်ပေးခြင်းနဲ့ရှင်ဟိုမောင်းခြင်းနဲ့ပေါ့နော်လှနှုတ်မောင်းပြီးွားရင်တော့အဲ့ဒီမေတွေကလှနှုတ်ကိုမုန်းသွားကြတယ်ရှင်ဒါပေမဲ့သူတို့ကနိုင်ငံเจ้าမှာသူတို့စူရလာကြတယ်ပေါ့နော်ဟုတ်ကဲ့ရှင်အဲ့ဒါကလာနုပေါ့နော်ဒီ2012မှာဆရာကျုံလေးရှိမှာတက်တယ်တက်ပြီးအခါကျတော့ဆရာရှိမှာ modeling နဲ့ပတ်သက်ပြီးတော့ assistant teacher ပေါ့နော်ဆရာနဲ့ဒီဆိုရဲ့လက်ထောက်အနေနဲ့လာနုပြန်လုပ်တယ်3နှစ်ပြန်လုပ်ရင်းနဲ့ကနေပြီးတော့မှလာနုက modeling သင်တာထပ်စားလို့ရှင်ကိုကိုရင်ကလည်း English language teacher ဖြစ်တဲ့အတွက်ကြောင့်လာနုဒီရင်ကျေးမှုနဲ့ပတ်သက်ပြီးတော့တွေးခေါ်မှုနဲ့ပတ်သက်ပြီးတော့ပေါ့နော်သင်ရတာပို့ပြီးအဆင်ပြေမယ်ဆိုပြီးလာနုအဲ့ဒီဘိုင်ဝင်လိုက်တာပါရှင်ဆရာခွင့်ပြုချက်ယူပြီးတော့ပေါ့နော်အဲ့ဒီမှာမှလာနုပို့ပြီးတော့လက်တွေ့ပေါ့เนาะအကောင့်ထဲပေါ်နိုင်တာကြတော့မယ်ရီပေါ့ international ကိုသွားပြိုင်နေမယ်ရီကိုလာနိုဒါကိုချက်ချင်းတင်6လ3လအတွင်းမှာတင်ပြီးရဲ့အခါကြတော့ဟိုဘက်မှာပြန်ပြီးလာနိုလက်တွေ့အကောင့်ထဲပေါ်လို့ရပါတယ်ဟုတ်အခုကတော့ဗောနော်တရင်ကောင်းကကြတော့လှနှု2019ကတင်ထားတဲ့ကလေးတွေ10ကျော်တက်တဲ့အခုဆိုလို့ရှိရင်နိုင်ငံတကာမှာသူတို့ကြောင်းတက်နေကြတယ်မိဘတွေကနေပြီးလှနှုရှိတို့ဓာတ်ပုံတွေပို့ပေးပြီးတဲ့အခါကျတော့သူတို့ဟိုဘက်မှာဝင်ဆန့်နေဗောနော်အဲအဲ့ဒါလေးတွေလှနှုကိုကျေးဇူးတင်ကြောင်းပြောကြတယ်အဲ့ဒါအရင်ပြောဖို့ကောင်းတယ်အဲ့တော့အခုလှနှုပြန်ပြီးတော့တင်ပြနေတာကကြတော့လှနှုဒီဗောနော်ချက်ကဆန်စူပါဝင်အနောက်ဘက်မှာလှနှုတင်တန်းလေးဖွင့်ထားပါတယ်လှနှုကလည်းရိုက်ကူးရေးအားတဲ့အချိန်ဗောနော်ဒီကိုလဲအားတဲ့အချိန်ကလေးလည်းအားတဲ့အချိန်အချိန်နှိပ်ပြီးတော့တင်ပါတယ်ဟိုတခြားကျူရှင်နေတင်တန်းလေးတို့ဒီလိုတော့ပေါ့နော်ဒီအချိန်ဒီအတိအကျတွေတော့လာနုလုံးတို့မရအောင်ရှင်ကိုလဲအားတယ်မိဘကြီးလည်းအားတယ်အချိန်မှာလာနုအချိန်ကြီးပြီးတင်ပေးတာပါအာတစ်ချိန်တင်လို့ရှိရင်တနားရီခွဲလောက်ပါပဲပြီးတော့အုပ်စုလိုက်မတင်မနဲ့လာနု private ပေါ့နော်အဲ့လိုမျိုးတင်နေဓာတ်ပုံနေမတင်တော့ဘူးရှင်နောက်ပိုင်းကြတော့ဟုတ်ကဲ့ရှင်လာနုဒီကိုရီကိုသွေးတောက်ပရေးနဲ့ပတ်သက်ပြီးတော့နိုင်ငံတကာနဲ့ပတ်သက်ပြီးတော့ရေလာနုဘက်ကနေပြီးတော့ကြည်ပြီးအခါကျဘလို့ဖူကောင်းမလဲဆိုပြီးတော့ရေပေါ့နော်ပူပေါင်းပြီးအခါကျတော့ဆောင်ရံရှောင်ရံလေးတွေအရင်တော့ရိုက်ခဲ့မှုပါတယ်ရှင်အခုကျတော့ကိုဘသက်ကိုရိုက်ရတဲ့အချိန်ကျတော့နည်းနည်းခက်ခဲ editing အပိုင်းတွေယူဆိုင်ခက်ခဲတာရှိရေပေါ့နော်အဲ့ခါကျတော့လာနုစူးစမ်းပြီးတော့ပြန်ရိုက်ဖို့ရှိပါတယ်အာလာနုကိုပေါ့နော်ဘာလေးတွေရိုက်ပေးပါအောင်ဘာကြောင့်လေးရိုက်ပေးပါအောင်ပြောတဲ့လူတွေရှိလို့ရှိရင်လာနုက content လေးရေးပြီးရိုက်ပေးရပါဘောနော်ဟုတ်ဒီဆောင်ရင်ဆောင်ရင်နဲ့ပတ်သက်ပြီးတော့လာနုစာအုပ်လေးထုတ်ဖို့တော့ရှိပါတယ်။နောက်ပြီးအခါကျတော့ online ကနေပြီးတော့ပေါ့နော်ဗီဒီယိုလေးတွေနဲ့သင်နေတာတော့လက်ရှိသင်နေပါတယ်ရှင်။ဟိုလိုမျိုး Zoom နဲ့သင်တာတော့လာနုမသင်တတ်တော့မသင်ဘူး။နောက်အချိန်အတိကျအလုပ်တွေကြလာနုလုံးလို့မရအောင်လေ။ဆိုတော့လာနုဒီဗီဒီယိုလေးတွေပို့ပြီးတဲ့အခါကျတော့သင်တာတော့ရှိပါတယ်။အမျိုးသမီးလေးတွေဘလို့စိတ်နေစိတ်ထားထားရမယ်။ဘလို့စားတောက်ရမယ်။ဘလို့လမ်းလျှောက်ရမလဲ။ဒါမျိုးလေးပေါ့လာနုသင်ပေးရရှင်ဟုတ်။ဟုတ်တော်တော်များများကကြာလူတယောက်ကိုအသားဖြူတာညို့တာချောတာလှတာပိန်တာပေါ့နော်အာဒါနဲ့သူတို့တွေအရက်ရှည်တာပူတာပေါ့နော်ပြီးတော့ဘယ်နိုင်ငံလဲဘယ်လူမျိုးလဲဆိုတာပေါ့ဘာသွေးဆက်လဲပေါ့သွေးနှော်လားအဲ့ပေါ်မူတည်ပြီးသူတို့ကအထင်ကြီးတာနှိမ်တာရှိကြတယ်ပေါ့နော်လာနှုတ်ကကြတော့ဒီပေတန်နေနဲ့မတိုင်းတာဘူးသူတို့ရဲ့စားပုံတောက်ပုံနေပုံထိုင်ပုံတွေးပုံခုတ်ပုံပေါ့နော်ပြဿနာတစ်ခုခုဖြစ်လာတဲ့အချိန်မှာဘယ်လိုဖြေရှင်းလဲဒါလေးတွေကိုမူတည်ပြီးတော့လာနှုတ်ကကြတော့သူ့ရဲ့ personality ကိုလာနှုတ်ဆုံးဖြတ်တယ်ပေါ့เนาะအဲ့ခါကျတော့လူတယောက်ကတကယ်နိုင်ငံတကာမှာရှင်ပေါင်တန်းတော့မယ်ဆိုလို့ရှိရင်နိုင်ငံသားတွေနဲ့အလုံးလုံးတော့မယ်ဆိုလို့ရှိရင်အချိန်တိကျဖို့အရေးကြီးတယ်။နောက်အတွေးခေါ်အယူအဆတွေကအဓိကနဲ့တာမညာဘောเนาะခွဲရက်ဖို့အရေးကြီးတယ်။ကိုယ့်အိမ်မှာဖြစ်ခဲ့တဲ့ကိစ္စကိုယ့်ရဲ့ချစ်သူနဲ့ကိစ္စတွေကိုရုံးဝမယူလာဖို့အရင်အရေးကြီးရယ်ပေါ့เนาะဒီမှာတော်တော်များများကကြတော့ဒီအလုံးမှာပေါ့เนาะချစ်သူကြီးစားတွေမိဘတွေကဝင်ဝင်ပါကြတာရှိရယ်အလုံးမစင်သေးဘူးလားဘယ်တော့စင်ပါလဲဆိုတော့ဒီမှာကအလုံးတရားပေးထားတာနဲ့တက်အောင်ခိုင်းရတာကိုအဲ့တော့လက်ကကြတော့အများကြီးလိုချင်တယ် facility ကြအများကြီးလိုချင်တယ်အချိန်အတိအကျကြတော့ပြောင်းချင်တယ်ဆိုရင်အဆင်မပြေဘူးပေါ့ဒါမျိုးရင်းနဲ့ပတ်သက်ပြီးတော့လာနုရကနေပြီးသူတို့တွေနားထဲကိုရောက်အောင်အလုပ်ဆိုတာစေတနာနဲ့လုပ်ပေးရတယ်ဒါတွေကိုလာနုတို့သင်ပေးတာပေါ့နော်ဟုတ်ဟုတ်ကဲ့ရှင် လာနုရတော့တာမန်လူတန်းစားလူလက်တန်းစားပေါ့နော်တခါလေကြလို့ရှိရင်စိတ်ယူထားပြီးရဲ့အခါကျတော့လာနုလူဝီဗီတောနိုဘာတို့ဥမာတိန်30တန်းပတ်စံအီတီဘာတွေဝယ်ဘူးတဲ့ရှိအောင်ဝယ်ခဲ့တယ်ပေါ့နော်ဒါပေမဲ့တေချာစဉ်းစားလိုက်တဲ့အခါကျတော့ဒီ brand ကကို့အတွက်အရေးကြီးသလားကို့ကိုယ်
แบรนด์ဖြစ်အောင်လုပ်မလားဆိုတာစဉ်းစားမိရပေါ့เนาะဘာလို့လဲဆိုတော့ဒီแบรนด์တစ်ခုဝယ်လိုက်ပြီးရင်ဒီပတ်စံအိတ်ကပြီးရင်တစ်နှစ်လောက်သုံးပြီးနောက်ထပ်တိတက်ကောင်းတာတွေပေါ်လာတယ်ကိုကမလိုက်နိုင်တော့ဘူးဆိုလို့ရှိရင်အဲ့ဒီပတ်စံအဟောင်းကြီးပဲပြန်သုံးနေရမှာကိုလည်းပျော်မှာမဟုတ်ဒါပေမဲ့ကိုတိုင်းကแบรนด์ဖြစ်အောင်လုပ်ထားတယ်ဆိုလို့ရှိရင်လူတွေကကိုသွားတဲ့အခါကျရင်ဟာဟုတ်ကဲ့ပါကျွန်မလာလို့ကျွန်မညီမကိုသိတယ်ဟုတ်တယ်เนาะအဲ့တော့ fan ဟုတ်မဟုတ် follower ဟုတ်မဟုတ်ကိုကိုသိနေတယ်ညီမလေးရဲ့ကောင်းတဲ့အချက်ကလေးတွေအပိုင်းကိုတော့မမအားပေးတယ်ဆိုပြီးအပြောခံရာလေးကပိုပြီးဂုဏ်ရှိရလို့ယူဆတယ်ဒါကြောင့်မလို့နောက်ပိုင်းမှာလာလို့ brand name ကိုပေါ့နော်လာလို့အဲ့ဒီအတွက်ကိုပတ်စံအကုန်မခံတော့ဘဲနဲ့လာလို့ကိုပဲ invest လုပ်တော့တယ်ပေါ့နော်ကိုရဲ့အသားရေကိုရဲ့အုံနှောင့်ပြေးဝါဖို့ကိုရဲ့ကျန်းမာရေးကောင်းဖို့ပဲဦးစားပေးတော့တယ်ပေါ့နော်ဥပမာပြောမယ်ဆိုလို့ရှိရင်ဟိုတချို့တွေရှင်တိုးတွေစင်ရင်တိုးတွေတိမ့်ထောင်ချီရဲ့ရှင်တိုးတွေတိမ့်ရချီရဲ့ရှင်တိုးတွေနောက် branded ပေါ့နော်ရှင်တိုးတွေတုံးကြတဲ့အချိန်မှာလာလို့လည်းတုံးချင်တယ်ဒါပေမဲ့ကိုရဲ့ဝင်ငွေနဲ့ကိုယ့်ရဲ့အဆင့်အတန်းပေါ်မူတည်ပြီးရဲ့အခါကျတော့လာနုလိုက်ပြီးတော့ပြိုင်ပြီးတော့သုံးဖို့ဆိုတာမလွယ်ဘူးအဲ့ခါကျတော့လာနုကဖဲချိုးလေးတွေတက်လေးရှိရဲ့ရှင်ဖဲချိုးပန်းရောင်လေးဆိုလို့ရှိရင်ဒါရင်သားကင်ဆာနဲ့ပတ်သက်ပြီးရဲ့အခါကျတော့ဒါ awareness ပေါ့အဲဖဲချိုးခရမ်းရောင်အရင်ဆိုလို့ရှိရင်ဒါအိမ်တွင်းအကျန်းဖတ်မှုနဲ့ပတ်သက်ပြီးတော့ဒါ awareness ပေါ့အဲ့တော့ကိုကလည်းရင်တိုးလေးကတက်ချင်တယ်ကိုကလည်းသူများလိုမျိုးအရင်လည်းမချမ်းသာဘူးဆိုလို့ရှိရင်ဒီလိုဖဲချိုးလေးတွေကိုဘကိုကိုဖြတ်ညက်ကတ်လို့ပြီး double tape လေးနဲ့ကတ်လို့ရှိရင်အော်သူဟာစာဖတ်ထားတယ်သူဟာဘ ഹു သူတာရှိရယ်ဆိုပြီးရဲ့အခါကျတော့ကိုဘတကို brand လေးတစ်ခုဖန်တီးလို့ရတယ်ပေါ့ဒါမျိုးလေးပဲလာလို့သွားနေရှင်ဟုတ်လာနုဖဲချန်လောကမှာဆိုလို့ရှိရင်တတိယမြောက်၄ခုမြောက်လာနု organization လာနုတို့က၄ခုမြောက်ဖြစ်လိမ့်မယ် ਨੇ တူတယ် Miss Universe ရှိမယ်နောက် Mr. တွေလောက်တဲ့ကိုယ်စီရင်ရှိမယ်နောက်ပြီးတော့နောက်တစ်ခုရှိမယ်ဟောမတူတို့ဟာရုပ်ရှင်သရုပ်ဆောင်မတူတို့ဟောအဲ့ဒီပွဲပြီးွားလို့ရှိရင်လာနုပေါ့နော်သူတို့ခင်းဝင်းဝါပွဲလို့ပြီးရင်လာနုက၄ခုမြောက်ဖြစ်မယ် ਨੇ တူရဲ့ရှင်အဲ့တော့အရင်တော့လုတ်ခဲ့တာပေါ့နော်အဲ့တော့ကြာနဲသေးတယ်နဲသေးတဲ့အခါကျကိုကဥဆောင်มาရမှာပေါ့နော်အဲ့တော့သူတို့တွေအလုံးပွဲကြီးတွေ ꩻ နေတဲ့အချိန်မှာကိုကပွဲလက်လေးနဲ့ပွဲလက်လေးနဲ့ကိုကနေပြီးတော့ဆူရအောင်လာနုလုတ်ခဲ့တာရှင်အခုနောက်ပိုင်းကြတဲ့အခါကျတော့ပွဲတွေအများကြီးရလဲ organizer အများကြီးလဲရှိလာကြတယ်နောက်ပြီးအခါကျစီးပွားရေးအရာလုတ်တက်တဲ့သူတွေလဲရှိလာတဲ့အချိန်မှာကျတော့လာနုနောက်ဆုတ်ပေးလိုက်တာပေါ့နော်ဘာလို့လဲဆိုတော့လာနုကဝါသနာအရာလုတ်တာစီးပွားရေးကမလုတ်တက်တဲ့အခါကျကိုပဲဆိုင်ရတယ်ပြီးရဲ့အခါကျတော့လာနုတို့ကပြီးသွားလို့ရှိ agent လည်းမဟုတ်ဘူးစာချုပ်တွေနဲ့ပေါ့နော်ဟိုသူတို့တွေအလုပ်တွေပြန်ပြီးတော့ခေါ်ပေးတာလည်းမလုပ်တတ်တဲ့အခါကျတော့လာနုက training center တခုအနေနဲ့ရက်တီးရပို့ပြီးတော့အဆင်ပြေမယ်ဆိုပြီးရဲ့အခါကျလာနုရန်လိုက်တာပါပြီးတော့မမေဆုံးသွားတဲ့အခါကျတော့မမေအတွက်လာနုကလုံးဖြစ်တာမမေရဲ့အလှကြိုက်တာ哦ဒါကြောင့်မလို့လာနုရန်လိုက်တာပါဒါပေမဲ့အခုလက်ရှိပေါ့နော်ပွဲတွေအများကြီးလုံးနေကြတာတွေ့ရလာနုအားပေးပါတယ်အဲ့ဒီမှာမှပွဲတချို့တွေကြတော့ဟိုဟာပေါ့နော်သရဖူရောင်းနေရို့ဘလို့နဲ့ဘယ်နဲ့နဲ့ညနဲ့နဲ့ပေါ့နော်အမျိုးမျိုးရေးချတာရှိရဲဒါပေမဲ့အဓိကကဘလို့ပဲဖြစ်ဖြစ်စင်ပေါ်တက်ရဲတဲ့သူတွေကိုလာနုကတော့အားပေးပါတယ်ကိုတိုင်းဒီလဲပဲပေါ့နော်ကားတွေရောင်စိမ့်နေပေါင်ပြီးတော့ဒီလောကကြီးတွေကိုဖြတ်ကျော်ခဲ့တာပြီးတော့အစော်ကားလဲခံခဲ့ရဘူးတယ်ပေါ့နော်ကျေးဇူးလဲအတင်မခံရခဲ့ဘူးတယ်ဘဝဆိုတော့သူများတွေကိုလဲ organizer လုတ်စေခြင်းနဲ့သူတို့တွေလဲပဲဒီခံစားချက်လေးကိုရာဘူးစေခြင်းနဲ့ပေါ့နော်ဘလောက်ပဲစီးပွားရေးမှာကျွမ်းကျင်နေပျော့ကိုတင်လိုက်တဲ့လူကကိုကံတဲ့အချိန်မှာဝန်းနေတဲ့ခံစားမှုကဘာနဲ့မှမတူရှင်ဒါလေးကိုတော့ဆရာစိတ်ရှိတဲ့လူတိုင်းခံစားမှုမယ်လို့လှမ်းလို့ယူစားတယ်။အဲ့တော့လှမ်းတော့အခုလောလောဆယ်ရှက်ထားတယ်ပေါ့နော်ဟုတ်